တကယ်ကြမ်းများလုံးဝမင်္ဂလာပါဒီမူဗီကနေကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Iron Man and Captain America Hero United ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါရယ်ဇာတ်ရင်းအစမှာ Captain America နဲ့ Iron Man တို့ကဘသူပေါ်ပြီးတိုက်ရိုက်ခိုက်ရကောင်းတယ်လဲဆိုတာကိုအစမ်းလေ့ကျင့်နေခဲ့ကြပါရယ်သူတို့နေရာစလုံးမှာကလည်းကိုပိုင်ထူးချွန်တဲ့အရေးချင်းတွေရှိနေကြတာကြောင့်မို့လို့အနိုင်ရှုံးဆိုတာကလည်းတဲတဲကွဲကွဲနဲ့ကိုမတွေ့မြင်ရပါဘူးစူပါဆိုဂျာဖြစ်တဲ့ Captain America ဟာသူ့ရဲ့လျင်မြန်ဖြတ်လတ်မှုကိုအဓိကအသုံးချတိုက်ခိုက်နေခဲ့ပြီးတော့တပတ်က Iron Man ရဲ့ဘက်မှလည်းအစင်းမြင့်ဆက်ရုံနီးပညာတွေကိုထုတ်သုံးပြီးအပြန်လိုက်တိုက်ခိုက်နေခဲ့ကြပါရယ်ရင်မြန်ကြီးတစ်သီးပေါ်မှာပဲနှစ်ယောက်သားဟာဒုမတာကိုမတာရှင်ပြိုင်နေခဲ့ကြပြီးတော့အဲ့ဒီအချိန်မှာပဲဝစ်ဆုံအပြည့်ဝစ်ဆင်ထားတဲ့လူတစုကရင်မြန်ကြီးတဲကိုဖောက်ထင်းဝင်ရောက်လာခဲ့ကြပါရယ် Iron Man နဲ့ Captain America တို့ကလည်းရင်မြန်ကြီးတဲကိုရောက်လာတဲ့လူတစုကိုမကြခင်တတိထားမိသွားခဲ့ကြပြီးအားလုံးကိုတွားရောက်နှိမ်နှင်းဖို့အတွက်အခန်းထဲကနေထွက်ခွာလာခဲ့ကြပါရယ်သူတို့ရဲ့ရင်မြန်တဲကိုဘာကြောင့်ဝင်လာရသလဲဆိုတာ Iron Man ကစဉ်းစားနေခဲ့ပြီးတော့လူတစုရဲ့ဘက်မှာလည်းလက်နက်တွေတူလောင်ထားတဲ့လူဝအခန်းထဲထိပါဖောက်ဝင်လာခဲ့ကြပါရယ်။အိုင်ယွန်မန်တို့ရောက်လာတဲ့အခါမှာတော့အခန်းထဲမှာရှိတဲ့လက်နက်တွေအကုန်လုံးကိုခိုးယူထွက်ပြေးဖို့အတွက်လုပ်နေခဲ့ပြီးလာရောက်တားဆီးတဲ့အိုင်ယွန်မန်တို့ကိုပါပြန်လည်တိုက်ခိုက်ဖို့လုပ်လာခဲ့ကြပါရယ်။အမှန်တကယ်တော့ရင်မြန်ကြီးတဲကိုခိုးဝင်လာတဲ့လူတွေဟာကပ္ပီအမေရိကရဲ့အဓိကရန်သူတော်ဟောင်းကြီးဖြစ်တဲ့ရက်စကာရဲ့လူတွေပဲဖြစ်နေခဲ့ပါရယ်။အိုင်ယွန်မန်တီထွင်စမ်းသပ်ထားတဲ့လက်နက်တွေအကုန်လုံးကိုလည်းခိုးယူဖို့အတွက်လုပ်နေခဲ့ပြီးတော့ကန်ဆိုးချင်းတော့နောက်ဆုံးနှီးပညာနဲ့တီထွင်ထားတဲ့တနက်ကြီးတလက်ကိုလည်းရှာတွေ့သွားခဲ့ပါရယ်။ရက်စကာရဲ့လူတွေကရင်မြန်ကြီးထဲမှာရှိတဲ့လက်နက်မှန်သမျှကိုအကုန်လုံးကိုယူဆောင်နေခဲ့ကြပြီးတော့သူရဲကောင်းတွေဖြစ်ကြတဲ့အိုင်ယွန်မန်နဲ့ကပ္ပီအမေရိကတို့ရဲ့ဘက်မှလည်းရသလောက်ကြိုးစားပြီးတားဆီးနေခဲ့ကြပါရယ်။နောက်ဆုံးနည်းပညာနဲ့တီထွင်ထားတဲ့လက်နက်ကြီးခိုးယူခံလိုက်ရပြီဆိုတာကိုသိလိုက်ရတဲ့အခါမှာတော့အိုင်ယွန်မန်ဟာလည်းချက်ချင်းဆိုသလိုတခိုးရဲ့အနောက်ကိုပြေးလိုက်သွားခဲ့ပါရယ်။ကြံခဲ့တဲ့ကပ္ပီအမေရိကရဲ့ဘက်မှလည်းရင်မြန်ကြီးထဲမှာရှိနေတဲ့လူတွေကိုတားဆီးတိုက်ခိုက်ပေးနေခဲ့ပြီးခဏကြာမှရက်စကာရဲ့ညာလက်ယုံဖြစ်တဲ့တက်မန်စတာလို့ခေါ်တဲ့လူတစ်ယောက်ကရောက်ရှိလာခဲ့ပါရယ်။ကပ္ပီအမေရိကကိုလည်းသူနဲ့ထိတ်တန့်ရင်ဆိုင်မှုအတွက်စိန်ခေါ်နေခဲ့ပြီးတော့သူစီမှာအပန်းကြဖွဲ့ဝင်တွေရဲ့တိုက်ခိုက်မှုစွမ်းရည်တွေအားလုံးရှိတယ်လို့ပြောဆိုလာခဲ့ပါတယ်။ကပ္ပီအမေရိကကတက်မတ်စတာရဲ့စင်ခေါ်မှုကိုလက်ခံခဲ့လိုက်ပြီးတော့အဲ့ဒီနေရာမှာပဲနှစ်ယောက်သားဟာစတင်တိုက်ခိုက်ခဲ့ကြပါတယ်။တိုက်ပွဲမဖြစ်ခင်သူပြောထားတဲ့အတိုင်းပဲအပန်းကြစွမ်းရည်တွေအကုန်လုံးဟာသူစီမှာတကယ်ရှိနေခဲ့ပြီးတော့ကပ္ပီအမေရိကကဘယ်ဘက်ကိုရွှေ့ပြီးတိုက်ခိုက်မလဲဆိုတာကိုပါကြိုသိနေခဲ့ပါတယ်။သူစီမှာကလည်းအဖြူရောင်ဒိုင်းကတစ်ခုပါရှိနေခဲ့ပြီးကပ္ပီအမေရိကရဲ့တိုက်ခိုက်ပုံတိုက်ခိုက်နည်းတွေနဲ့ပဲပြန်လည်လှုပ်ရှားခဲ့ပါတယ်။အိုင်ယွန်မန်ကတော့လက်နက်တစ်ခုရဲ့အနောက်ကိုလာရင်ဝစ်ဆုံကအားနည်းလာခဲ့တာကြောင့်ဆမ်မလိုက်တော့ပဲမူလာရင်မြန်ကြီးစီကိုပဲပြန်လာခဲ့ပါရယ်ကပ္ပီအမေရိကနဲ့တက်မတ်စတာကတော့တယောက်ကိုတယောက်ပြင်းထန်တိုက်ခိုက်နေခဲ့ကြပြီးနောက်ဆုံးမှာတက်မတ်စတာရဲ့လျှက်စစ်ရှော့တိုက်မှုကိုကပ္ပီအမေရိကကခံလိုက်ရပါရယ်အိုင်ယွန်မန်ပြန်ရောက်လာတဲ့အခါမှာတော့ကပ္ပီအမေရိကဟာရင်မြန်ကြီးထဲမှာရှိမိနေခဲ့တော့ပဲတက်မတ်စတာရဲ့ဆွဲခေါ်သွားမှုကြောင့်မလို့အခြားနေရာကိုရောက်ရှိသွားခဲ့ပါရယ်ရင်မြန်ကြီးထဲမှာဖြစ်သွားခဲ့တဲ့ကိစ္စတွေအားလုံးကိုလည်းအိုင်ယွန်မန်ကပြန်လည်စစ်ဆေးကြည့်ခဲ့လိုက်ပြီးတော့ကပ္ပီအမေရိကကိုလူစိုးတွေကဖမ်းခေါ်သွားတယ်ဆိုတာကိုလည်းသိလိုက်ရပါရယ်သူရဲ့နောက်ကိုလည်းလိုက်သွားဖို့အတွက်ချက်ချင်းပဲပြင်ဆင်ခဲ့လိုက်ပြီးတော့ရင်မြန်ကြီးထဲမှာရှိနေတဲ့အစစ်မြစ်ဝစ်ဆုံတစ်ခုကိုလည်းပြောင်းလဲဝယ်ဆင်ခဲ့လိုက်ပါတယ်။ကပ္ပီအမေရိကရဲ့ဘက်မှာတော့သူ့ရဲ့အဓိကရန်သူတော်ကြီးဖြစ်တဲ့ရက်စကာရဲ့လောဝဆခန်းထဲကိုရောက်ရှိနေခဲ့ပြီးတတိပြန်ရလာတဲ့အခါမှာလည်းသူဟာဖန်လောင်အင်ကြီးတစ်ခုထဲမှာရှိနေခဲ့ပါတယ်။ရက်စကာကကပ္ပီအမေရိကစီမှာရှိတဲ့စူပါဆိုဂျာ DNA ကိုထုတ်ယူဖို့အတွက်ပြင်ဆင်နေခဲ့ပြီးတော့မကြခင်သူကိုယ်တိုင်ကလည်းအရာရာကိုမေ့သွားလိမ့်မယ်လို့ပြောဆိုရှင်းပြနေခဲ့ပါတယ်။ကပ္ပီအမေရိကရဲ့ DNA ကိုယူပြီးတဲ့နောက်မှာတော့ဗိုလ်အပြင်းနဲ့လျှက်စစ်တွေကိုသူ့ရဲ့ခန္ဓာကိုယ်ပေါ်မှာတပ်ဆင်ပေးခဲ့လိုက်ပြီးအုံနောက်ထဲကမှန်ညံ့တဲ့အကုန်လုံးကိုလည်းစတင်ဖျက်ပြစ်ဖို့လုပ်ခဲ့ပါတယ်။အပန်းကြဖွဲ့ဝင်သူရဲကောင်းကြီးကပ္ပီအမေရိကဆိုတဲ့မှန်ညံတွေအကုန်လုံးကိုလည်းတစ်ခုမကြံဖြတ်တောက်ပြစ်နေခဲ့ပြီးသူတို့ဘတ်တော်သားဖြစ်စေမဲ့အတူရောက်မှန်ညံတွေကိုလည်းရိုက်ထည့်ပေးနေခဲ့ပါတယ်။ဖန်လာဝင်ကြီးနဲ့မှရှိနေတဲ့ကပ္ပီအမေရိကဟာလည်းလူသူကြီးရက်စကာရဲ့ထိန်းချုပ်မှုအောက်ကနေရုံထွက်ဖို့အတွက်အပြင်းထန်ကြိုးစားနေခဲ့ပြီးတော့ကမကောင်းသောနေ့ပဲအတူရောက်မှန်ညံတွေကသူ့ရဲ့အုံနောက်ထဲကိုရောက်ရှိသွားခဲ့ပါတယ်။အိုင်ယွန်မန်ကလူသူကြီးရက်စကာရဲ့လောဝတ်စခန်းရှိရာကိုမကြခင်မှာပဲရောက်ရှိလာခဲ့ပြီးအထက်မှဆုံးချက်နေတဲ့လူသူအသေးစားလေးတွေကိုလည်းတိုက်ခိုက်ချေမှုန်ဖြစ်ခဲ့ပါတယ်။ကပ္ပီအမေရိကကိုကယ်တင်မှုအတွက်အိုင်ယွန်မန်ဟာစခန်းရဲ့အတွင်းပိုင်းထဲထိကိုပါဝင်ရောက်လာခဲ့လိုက်ပြီးတော့ဝင်းဆုံပြောင်းလဲဝစ်ဆင်ထားတဲ့ကပ္ပီအမေရိကကိုလည်းတွေ့ရှိသွားခဲ့ပါတယ်။လူသူကြီးရက်စကာရဲ့ဘတ်တော်သားဖြစ်သွားတဲ့ကပ္ပီအမေရိကဟာလည်းသူ့ရဲ့အရှိမရှိနေတဲ့အိုင်ယွန်မန်ကိုတွားရောက်တိုက်ခိုက်ခဲ့ပါတယ်။ဝင်းဆုံတို့ခုလည်းပြောင်းတာမဟုတ်ဘဲစိတ်ချင်းတွေတခုလုံးကပါပြောင်းသွားတယ်ဆိုတာအိုင်ယွန်မန်ကသိရှိသွားခဲ့ပြီးတော့သူ့မှာပါလာတဲ့လက်နက်တွေအကုန်လုံးကိုလည်းထုတ်သုံးပြီးခုခံတိုက်ခိုက်ခဲ့ပါတယ်။အိုင်ယွန်မန်နဲ့ကပ္ပီအမေရိကတို့တိုက်ခိုက်နေတာကိုလည်းဝေးကနေကြည့်နေတဲ့လူတစ်ယောက်ကရှိနေခဲ့ပြီးသူလူကတော့ရက်စကာရဲ့ညာလက်ယုံဖြစ်တဲ့တက်မတ်စတာပဲဖြစ်ပါတယ်။သူကအိုင်ယွန်မန်ရဲ့ဝစ်ဆုံထဲမှာရှိတဲ့နည်းပညာတွေကိုခိုးယူဖို့အတွက်လုပ်နေခဲ့ပြီးမှန်ညာပြောက်ဆုံးနေတဲ့ကပ္ပီအမေရိကကိုပါတခါတည်းရှင်းပြဖို့အတွက်စီစဉ်နေခဲ့ပါတယ်။ဒါပေမဲ့သူတို့တွေမထင်မှတ်ထားတဲ့ကိစ္စတစ်ခုကလည်းအဲ့ဒီမှာရှိနေပြန်ခဲ့ပါတယ်။အမှန်တကယ်တော့ကပ္ပီအမေရိကဟာမှန်ညာအစားထိုးခံလိုက်ရတာမဟုတ်ပဲဒီလိုမျိုးပုံစံဖြစ်အောင်တမင်ဟန်ဆောင်နေတာပဲဖြစ်ပါတယ်။အိုင်ယွန်မန်ကလည်းအဝေးကနေသူတို့ကိုကြည့်နေတဲ့သူရှိတယ်ဆိုတာသတိထားမိခဲ့တဲ့အတွက်ကြောင့်ကပ္ပီအမေရိကနဲ့သူတိုက်ခိုက်ချင်းအောင်ဆောင်နေခဲ့လိုက်တာပဲဖြစ်ပါတယ်။သူတို့ကိုတန်တရားသိမှုဝင်တဲ့တက်မတ်စတာကအနီးနားကိုရောက်လာခဲ့ပြီးတော့နှစ်ယောက်စလုံးကိုလည်းရှင်းထုတ်ပြမယ်ဆိုတဲ့အကြောင်းလာရောက်ပြောပြနေခဲ့ပါတယ်။ထို့ကြောင့်မှပဲကပ္ပီအမေရိကနဲ့အိုင်ယွန်မန်ဟာတက်မတ်စတာကိုပူးပေါင်းတိုက်ခိုက်ခဲ့လိုက်ကြပြီးတော့အဲ့ဒီနေရာမှာပဲမောက်သွားအောင်လုပ်ပေးခဲ့လိုက်ပါတယ်။နောက်ဆုံးကျန်နေတဲ့လူစိုးကြီးရက်စကာစီကိုလည်းနှစ်ယောက်သားကထပ်မံသွားရောက်ခဲ့ကြပြီးတော့လိုဝတ်စကန်ကမြေရောက်ခန်းတစ်ခုစီကိုလည်းရောက်လာခဲ့ကြပါတယ်။
Iron Man နဲ့ Captain America တို့ကအထက်မှရှိတဲ့ Red Skull ကိုလူစုခွဲလိုက်ရှာခဲ့ကြပြီးတော့သူတို့မထင်မှတ်ထားတဲ့အရာတွေကိုလည်းတွေ့မြင်သွားခဲ့ကြပါတယ်။အထက်မှရှိတဲ့လူစုတွေက Captain America ရဲ့ဒိုင်းငါကိုအခြေခံပြီးပုံစံသူဒိုင်းတွေအများကြီးကိုပြုတ်လုနေခဲ့ကြပြီးတော့ Super Soldier DNA တွေကိုလည်းအခြားလူတွေကိုထိုးသွင်းပေးနေခဲ့ပါတယ်။လူစုကြီး Red Skull ကသူ့ကိုတိုက်ခိုက်ဖို့လာနေတဲ့ Captain America တို့ကိုတွေ့သွားခဲ့ပြီးတော့အခန်းထဲမှာရှိနေတဲ့အရာမှလူစုကြီးတွေကိုလည်းလန့်ခေါ်ခဲ့လိုက်ပါတယ်။ခုနကပြုတ်ထားတဲ့ဒိုင်းငါတွေကိုလည်းအရာမှလူစုကြီးတွေကတယောက်တစ်လက်စီကိုင်းဆောင်ထားခဲ့ကြပြီးတော့ရက်စကားကိုတိုက်ခိုက်ဖို့လုပ်နေတဲ့သူရဲကောင်းနှစ်ယောက်စီကိုလည်းရောက်လာခဲ့ပါတယ်။အိုင်ယွန်မန်နဲ့ကပ္တိန်အမေရိကတို့ရဲ့ဘက်မှလည်းဒီကနေ့ထွက်ပြေးကြရအောင်လို့ပြောလာခဲ့ပြီးတော့ခဏကြာမှပဲသူတို့ကိုကူညီတိုက်ခိုက်ပေးမယ့်လူတန်းကြီးဟော့ကရောက်ရှိလာခဲ့ပါတယ်။ဒိုင်းကကိုင်းဆောင်ထားတဲ့အီယာမလူစုကြီးတွေကိုလည်းဟော့ကတယောက်တည်းတိုက်ခိုက်ဖြေရှင်းပေးနေခဲ့ပြီးတော့ထွက်ပြေးတော့မယ့်ရက်စကားရဲ့နောက်ကိုလည်းကပ္တိန်အမေရိကကလိုက်သွားခဲ့ပါတယ်။လောဝစကန်ထဲမှာရှိနေတဲ့ဖြက်စီးရဲ့ဒုံမြန်ရင်ကြီးကိုလည်းရက်စကားကပြေလွတ်ဖို့အတွက်စီစဉ်နေခဲ့ပြီးတော့သူရဲ့လုပ်ရဲကိုတားဆီးမဲ့ကပ္တိန်အမေရိကဟာလည်းခဏကြာမှနောက်ကနေရောက်ရှိလာခဲ့ပါတယ်။နေရောက်သားဟာဒုံမြန်ရင်ကြီးရှိတဲ့အခန်းထဲမှာပဲအပြင်းထန်တိုက်ခိုက်ခဲ့ကြပြီးတော့နောက်ဆုံးမှာသူရဲကောင်းဖြစ်တဲ့ကပ္တိန်အမေရိကကပဲအနိုင်ရရှိသွားခဲ့ပါတယ်။သူတို့နှစ်ယောက်ရဲ့တိုက်ခိုက်မှုကြောင့်ပဲဒုံမြန်ရင်ကြီးဟာအပျက်စီးတွေများပြီးပောက်ကွဲမလို့ဖြစ်လာခဲ့ပြီးတော့အာယွန်မန်ရဲ့ဘက်မှလည်းစခန်းထဲကနေအများဆုံးထွက်သွားသင့်ပြီလို့လှံတတိပေးခဲ့လိုက်ပါတယ်။အေယာမလူစိုးကြီးတွေနဲ့တိုက်ခိုက်နေတဲ့ဟော့ကလည်းချက်ချင်းပဲစခန်းထဲကနေပြေးထွက်လာခဲ့လိုက်ပြီးတော့အာယွန်မန်ကပ္တိန်အမေရိကတို့နဲ့အတူဘေကင်းစွာပဲအပြင်ကိုရောက်ရှိလာခဲ့ပါတယ်။ဇလန်ရဲ့နောက်ဆုံးမှာတော့လူစိုးကြီးရက်စကာကိုတပ်ဆိုင်ရာအဖွဲ့အစည်းတချို့ကဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးတော့အပန်းကြောင်ဖုံးဝင်နေဖြစ်တဲ့အာယွန်မန်တို့ရဲ့ပမာလဲငကိုတိုင်းမဲ့လေ့ကျင့်ရေးပြန်လည်ဆင်းနေခဲ့ကြကဇလန်လေးကလည်းဒီနေရာမှာပဲပြီးဆုံးသွားခဲ့ပါတယ်။အခုတင်ဆက်ပေးလိုက်တဲ့ဇလန်လေးကိုကြိုင်းနေတတ်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့တော့မမေ့ပါနဲ့။နောက်ထပ်ဗီဒီယိုတစ်တန်းတရားပုဒ်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရင်ခေါင်းတော်နေ့ရက်လေးတွေကိုပါဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။